အားလုံးမင်္ဂလာပါ UK မှာတည့်ရဲ့ Facebook နဲ့ YouTube channel ကနေကြိုဆိုပါတယ်ချမ်ပီယံပိတ်သက်တဲ့အားလုံးလည်းမင်္ဂလာပါဒါကျွန်တော်တို့အပြောင်းရွှေ့တဲ့အကြောင်းပြောရင်းနဲ့ ဒီတိုမတ်စ်တူကဲနဲ့အဆင်မပြေဖြစ်နေတယ်ဒါအဓိကတော့တီမိုဗာနာကကမ္ဘာဖလားပြိုင်ပွဲဝင်မွေးရဖို့အတွက်ဟိုကမ္ဘာဖလားပြိုင်ပွဲမှာသူပုံမှန်နေရာရဖို့အတွက်သူချယ်ဆီသင်းမှာကစားကွင့်ရဖို့သူလိုအပ်တယ်ဆိုတော့ချယ်ဆီသင်းမှာကတိုက်စစ်ပိုင်းမှာခိုင်ဟာဗတ်ရှိမယ်တီမိုဗာနာရှိမယ်ပြီးတော့မှရဟင်းစတာလင်ကိုခေါ်ထားတဲ့အချိန်လူကာကူကတော့အင်တာမီလန်ပြောင်းသွားပြီဒါပေမဲ့ပြဿနာ
ထားပုံရတယ်ဒီအတွက်ကြောင့်အသင်းပြောင်းသွားဖို့အသင်းပြောင်းနိုင်မဲ့အခွင့်အရေးတွေကိုသူပြောလာတဲ့အခါမှာနီးပြသောမတ်2K ကသူ့ဘောကိုတိတ်တဘောမကြဘူးဆိုတော့ 2K ကတီမိုဗာနာအပါဝင်ချယ်ဆီကစားမတော်တော်များများကိုသူတင်းမှာထိန်းထားခြင်းနဲ့ဒါပေမဲ့တီမိုဗာနာကချယ်ဆီတင်းကထွက်ပြီးတော့သူရဲ့ကလပ်ဟောင်းဖြစ်တဲ့ Leipzig ကိုပြန်ခြင်းနဲ့ဒါပြီးခဲ့တဲ့ရက်ပိုင်းကချယ်ဆီကသူတို့အသင်းရဲ့ခံစစ်ပိုင်းအတွက်ဒါဒီ Leipzig ရဲ့နောက်ခံလူမခီလီကိုကန်လန်ခဲ့တယ်အဲ့ကန်လန်မှုမှာတီမိုဗာနာကိုအလိုက်ပေးကန်လန်ထားတာတွေလည်းပါတယ်ဒါပေမဲ့လေကစားမကိုရိုင်းကပဲရစ်စန်ဂျာမိန်ကိုရွေးချယ်ပြီးတော့ Chelsea ကိုပယ်ချလိုက်တဲ့အတွက်ကြောင့်ဒီပြောင်းရွှေ့ပြက်သွားတယ်ဒါပေမဲ့ Werner ဟာ Chelsea အသင်းကိုမပြောင်းရင် Leipzig မှာခြေစွမ်းပြခဲ့တဲ့အတိုင်းသူ့ရဲ့ club ဟောင်းကိုပြန်ကျင်တယ်ဆိုတော့ဒီအသင်းကြားမှာသူတို့နှစ်ဖက်ကြားမှာဆွေးနွေးမှုတွေပြုလုပ်နေတယ်ချယ်ဆီအသင်းချီကနေအခုဒါ Fabrizio ကိုယ်တိုင်လည်းပေါ်ပြထားတယ်ဒါ Timo Werner ဟာအလွတ်ပြောင်းရွှေ့ကြီးထွက်သွားတာပြောင်းရွှေ့ကြီးတစ်ခုနဲ့ထွက်တာထက်တရားသည့်အငှားနဲ့ကစားသွားပြီးတော့မှ Leipzig ကိုအပြီးသက်ပြောင်းနိုင်မဲ့အခွင့်အရေးနဲ့ကာလန်သွားဖို့ရှိတယ်လို့ဆိုတဲ့ဒီနေရာမှာဒီပြည်သစ်ဒါဒီမီဒီယာတွေမှာရောဂျာမန်မီဒီယာတွေမှာအဆိုအရတီမိုဗာနာကို RB Leipzig ကတရားသည့်အငှားနဲ့ခေါ်မယ်လက်ရှိမှာလေသူကလောက်ခလစာကိုလေချယ်ဆီမှာရရှိနေတဲ့တပတ်ကို2သိန်းကျော်အစာ90ရာခိုင်နှုန်းတိရှို့ယူပြီးတော့ RB Leipzig ကိုပြောင်းဖို့သူ့ဘက်ကသဘောတူညီမှုရတယ်ပုဂ္ဂိုလ်ဆိုင်ရာ agreement တွေရထားပြီးလို့လည်းဖော်ပြထားတယ်ဒါပေမဲ့ Leipzig နဲ့ Chelsea ကြားမှာပြောင်းရွှေ့ခြင်းညှိတာတို့ဒါအငှားသွားကစားရင်တောင်မှဘလောက်ထိအငှားကပေးရမလဲရာသီကုန်မှာရောအပိသက်ဝယ်ယူခွင့်ကိုဘယ်လိုပုံစံနဲ့ထည့်သွင်းမလဲဆိုတဲ့အချက်တွေကိုသူတို့ဆွေးနွေးနေစေဖြစ်တယ်တေးကြတာတော့ German တိုက်စစ်မှုဟာ Chelsea တင်းမှာအမဝင်သူ Chelsea တင်းကသူ့ကိုအချိန်တိုင်းတာတူပေးထားပေမဲ့လေသူရဲ့လွဲချော်မှုတွေသူရဲ့အခြေအနေပေါ့ဆိုတော့တီမိုဗာနာကဘာလဲဆိုတော့ကိုကိုတိုင်ဂိုးသွင်းတာထက်အသင်းပေါ်တွေကိုစပေးတီရှာပေးတာပြီးဒီတောင်ပေါ်မှာကောင်းကောင်းအကျိုးပြုနိုင်တဲ့ကစားသမားမျိုးဖြစ်တယ်ဒါပေမဲ့လေချယ်ဆီပြည်သက်တွေကလူခါကုရှိကလည်းသွင်းကိုမရဘူးဗျာမျောလင်းထားသလားခိုင်ဟာဗက်ရှိကလည်းသွင်းကိုမရတော့သူရှိကသွင်းကိုတွေပါမျောလင်းထားတဲ့အချက်ပေါ့ဒီချက်ကတီမိုဗာနာတက် struggle ဖြစ်သလိုချယ်ဆီသင်းကလက်ရှိမှာသူ့ကိုRB Leipzig ကိုအငှားချမယ်ဆိုတဲ့သတင်းတက်နေတယ်။ဒါနီးပြသောမတ်2K ကတော့ Timo Werner ရဲ့အပြောင်းရွှေ့ကိုဒါပိတ်ပင်နိုင်ပွဲရှိတယ်လို့ report တွေမှာဆိုထားပေမဲ့ Chelsea ကတော့သူတို့ကစားမကို Leipzig ကိုတကြောပြန်ရောင်းမယ်။မရောင်းခင်မှာတရားသည့်အငှားချမယ်။တရားသည့်အငှားချပြီးတာနဲ့နောက်ရာသီမှာ Euro 25သန်းနဲ့တန်း30ချာအလိုက်ပေးခေါ်ယူမှုတွေသဘောတူညီမှုတွေရဖို့အတွက်ဆွေးနွေးနေလို့ဆိုတော့ဒီနေရာမှာတီမိုဗာနာကိုပရီးမီးယားလိဂ်ယူကာဆယ်ကလိုချင်လို့ပေါင်တန်း40လောက်နဲ့ကန်လာမယ်ဆိုတဲ့သတင်းတွေတက်ပေမဲ့တေးကြတာတော့တီမိုဗာနာဟာချယ်ဆီကထွက်ခွာဖို့များပြီးတော့ RB Leipzig ကိုတရားသည့်အငှားသွားကစားဖို့ရှိသလိုလောက်ခလာစားကိုလည်းတဝက်ထိရှော့ယူပြီးအသင်းကထွက်ဖို့ထိကြိုးပမ်းနေတာပါဆိုတော့ချယ်ဆီအနေနဲ့တီမိုဗာနာကိုဆုံးရှုံးမယ်ဆိုရင်ဒီအမန်ဒိုဘရူယာကိုဆက်ထိန်ထားသင့်လားဘရူယာကိုရောReal Madrid အသင်းကခေါ်ချင်နေတဲ့အပေါ်ဘယ်လိုမြင်ကြလဲဒီချိန်ထဲမှာပဲနောက်ခံလူ Benjamin Pavard အပါဝင် Chelsea ကလည်းအခြားခံစင်မှုတွေကိုကြိုးပမ်းနေတဲ့အချိန်မှာအသင်းတွက်ဘေကစားမကိုစတင်ထားတယ်လေ Kai Havertz ကတိုက်စစ်ပိုင်းကိုဥဆောင်မှာဖြစ်ပေမဲ့တစ်ဖက်က Hakan Ziyech ရဲ့ Timo Werner တို့ကရောအသင်းမှာဆက်ရှိမလား Werner တယောက်သူ့ရဲ့ club ဟောင်းဖြစ်တဲ့ Leipzig ကိုပြန်မလားစိတ်ဝင်စားစရာစောင့်ကြည့်ရပါပါအားလုံးကျေးဇူးတင်ပါတယ်ရေးတော်ပုံအောင်ရမည်